resource AIEM for resource AIEM AIEM ဆိုတာ resource ဆိုတာကျွန်တော်အခုနေ့စဉ်စားတဲ့အစားအစာတွေကျွန်တော်တို့အင်အားဖြစ်ပေါ်တဲ့စားတဲ့အစားတွေပြောရတယ်။ဟိုမှာapple banana ကျွန်တော်တို့ဒီစားအတွက်စားတဲ့အစားတွေကောင်ကျွန်တော်တို့တောက်တဲ့ရည်တွေကျွန်တော်တို့ရှူတဲ့လေတွေကျွန်တော်တို့နေထိုင်တဲ့ကမ္ဘာကြီးပြီးတော့ကျွန်တော်တို့ဗါလဲကျွန်တော်တို့နေဖို့အတွက်စောက်ထားတဲ့တိသားတွေလည်းဒီဟာတွေကတစ်ပြားနေဖြစ်လာတဲ့ဆိုဒီဟာတွေကကျွန်တော်ဗါလဲresource အရင်မြစ်ဖြစ်ပါတယ်အဲ့အရင်မြစ်ထဲမှာမှာကျွန်တော်တို့လုံးစရာကျွန်တော်တို့အဘာဝအရင်မြစ်နဲ့ကျွန်တော်တို့ပြန်လည်ဖန်တီးပြီးတော့လုပ်တယ်အရင်မြစ်ဆိုပြီးတော့နှမျိုးပြန်ခွဲထားပါတယ်တဘာဝအရင်မြစ်ဆိုတာဒီမှာခုနကကျွန်တော်ပြောသလိုပဲလေဒီရေဒီကုံမီဒီပြီးတော့တရှိတတဝါကျွန်တော်တို့တရှိတတဝါတွေကိုလုံနေထိုင်ဖို့မီဂျီဒီတော့လောက်ကျွန်တော်တို့ဒီဟာတတူဒီခုနတတူဒီဥမာကာဗွန်ဆိုလေကာဗွန်ဒီယားဆိုရင်အစကပါစာကလေးကတရားတွေကဖြစ်လာတာမဟုတ်ဘူးကာဗွန်တပိပိကပါကြီးကနစ်ပေါင်းချလာတဲ့အချိန်မှာကာဗွန်ဒီယားဖြစ်လာတာဖြစ်တဲ့အဲဒါကြောင့်မလို့ကာဗွန်ဒီနိုက်ထရိုဂျင်ဒီယားဆိုရင်တရားတွေကတဘာဝနဲ့ဖြစ်လာတဲ့အတွက်တရားတွေက resource လုပ်ပေးပါတယ်ဥမာတကူနဲ့နေဆိုရင်ကျွန်တော်တို့ရေရေရှင်ကျွန်တော်တို့လုံးပြုတ်ပင်စရာမလိုပဲနဲ့သူကတဘာဝအတိုင်းပြပေါ်နေတဲ့ကျွန်တော်တို့ရေကနေအငွေ့ပြင်ချင်းဖြစ်တဲ့အငွေ့ပြင်ချင်းကနေတိမ်ပြင်ချင်းဖြစ်လာတဲ့တိမ်ပြင်ချင်းကနေမိုးရွာချချင်းအဲ့လိုဒါဆိုလေရီစိုက်ကယ်အနေနဲ့ဆိုရင်ဒီဟာတဘာဝအရင်မြင်ပြပါတယ်ကျေးဇူးတင်ပါတယ်ဒါကျွန်တော်တို့တင်ဆက်မဲ့အရာကတော့ကောင်းနေတာမေ့ပါကျွန်တော်တို့ခေါင်းစဉ်ကတော့ resort ပေါ့နော်အဲ့ resort မှာမှကထပ်ပြီးတော့ဖွဲသွားတယ်အဲဘာတွေလဲဆိုတော့ကျွန်တော် nature resource ရှိမယ်ပြီးတော့ဒါ renewable ပေါ့နော်ပြန်လည်အသုံးပြုလို့ရတဲ့ resource ရှိမယ် and new river ပြန်လည်အသုံးမပြုလို့ရတဲ့ resource ရှိမယ်ပြီးတဲ့အခါမှာအဲ resource မှာထပ်ပြီးတော့ဖြန့်ဝေပြီးတဲ့အသုံးပြုပြီးတဲ့ resource ရှိမယ်ပေါ့နော်ကျွန်တော်ကတော့ဒီ renewable ပေါ့နော်ပြန်လည်အသုံးပြုလို့ရတဲ့ထပ်မံသူ့အလိုလိုဖြစ်ပေါ်နေတဲ့ဒါအရင်မြစ်ပေါ့နော်ဒီနေရာကိုတင်ဆက်ပေးမှဖြစ်ပါတယ်ဒီနေရာကတော့ကျွန်တော်တို့အထူးသဖြင့်ဒါဥပမာပေးရမယ်ဆိုရင်တပင်တပင်နဲ့ဟိုဥပမာပေးခြင်းပါလေတပင်တပင်ကယာတီအလိုက်သူ့ပါသူအရွက်ကြီးရဲ့အခါရှိတဲ့အရက်ပွင့်တဲ့အခါရှိရဲ့ပေါ့နော်အဲ့ခါမှာနှွေယာတီဆိုရင်နှွေဥကလာမြူထတော့ခါမို့ပေါ့နော်နှွေဥကလာကျွန်တော်တို့ဘာမှဘာတွေ့ရလဲဆိုတော့တိရွက်လေးတွေတွေ့ရတွေ့ရတွေ့ရတိတ်အခိုင်းနေပဲကြံခဲ့ပေါ့နော်အဲ့တိရွက်နှွေယာတီကိုတွေ့ရနေပေါ်ကြားပေါ့နော်ပြီးရခါမှာမိုးရတဲ့ခါမှာမိုးဝတ်ရွာလိုက်ခါမှာအပင်မှာတော့တိရွယ်လေးတွေပြန်ဖြစ်လာတယ်အောက်ကကြာခဲ့တိရွယ်လေးတွေကမြေဆွေးပြန်ဖြစ်သွားတယ်ပေါ့ဒီအရာကြီးကနေပြန်လဲပြီးတော့လေပတ်နေတယ်ပြီးတော့ဒီစံစပါးတို့ကောက်ပဲတီးနံတို့အရာအလုံးကလည်းဒီနှွေဆိုလည်းနှွေမိုးဆိုလည်းမိုးသူ့ရဲ့ရာသီဥတုလိုက်ပြီးတော့သူတို့ဒီအချိန်နဲ့ဒီတီးပင်စားပင်တွေဖြစ်တဲ့စပါးတွေရိပ်ရတယ်ဒီအရာတွေကလည်းသူ့အလိုလိုပြန်ပြီးတော့ဒီရာသီဥတုတဘာဝကိုမြည်တင်းပြီးတော့ဒါဖြစ်ပေါ်နေတဲ့အရာဖြစ်တယ်ပေါ့နော်ပြီးတော့ဒီပြီးတော့ပြန်လဲပြီးတော့ဖြစ်ပေါ်နေတဲ့အရာဘာတွေပါလဲဆိုတော့ကျွန်တော်တို့တဘာဝပြားတယ်မှာမြေချောင်းနေကျွန်တော်တို့အိုင်နေအဲကျွန်တော်တို့လေလူးမှာဆိုလဲအောက်ဆီဂျင်နေကာဗွန်နိုင်နေအဲဒါတွေကပါဝင်ပါတယ်လို့ပြီးရခါမှာဒီဘာတွေလဲထပ်ပြီးတော့ပါဝင်သေးတယ်ဆိုတော့တက်ရှိတွေလည်းပါဝင်သေးရပါတော့တက်ရှိဆိုရင်ကျွန်တော်တို့ဒီလူသားတွေလည်းပါဝင်လို့တတိယဆန်တွေလည်းပါဝင်နေဒီတက်ရှိတွေမျိုးပွားဖြစ်စဉ်ဖြစ်တဲ့အခါမှာကျွန်တော်ဒီပြန်လဲပြီးတော့ဒါlife cycle ဖြစ်တယ်ပေါ့နော်ဥပမာဆိုရင်နွားကကောက်ရိုးကိုစားရဲဆိုရင်ဒါကောက်ရိုးကိုစားလိုက်တဲ့အခါမှာသူမစင်စွန့်နဲ့မစင်စွန့်တဲ့အခါမှာဒါသူ့ရဲ့မစင်ကနေပြန်ပြီးတော့ကျွန်တော်မြေဩဇာပြန်တုံးတယ်ပေါ့နော်ကောက်ရိုးစပါးဆိုင်ဖို့ပြန်ပြီးပါဆိုင်ဖို့ပြန်တယ်အဲ့တုံးတဲ့အခါမှာကောက်ရိုးကနေကြီးလာတယ်စပါးပင်ဖြစ်လာတယ်ဒီအောက်ဆိုနွားကနေပြန်စားရတာဒါကလည်ပတ်နေပေါ့နော်ဒါရပြန်လည်ပြီးတော့ဟိုမကုံကန့်တဲ့မရှိဘဲနဲ့ဒီဘာဝတရားရှိနေတဲ့ဖြစ်ပေါ်နေတဲ့ဒါအရင်မြစ်ကြီးလေဖြစ်တယ်ပေါ့နော်ဥပမာဆိုရင်တပင်တပင်ကိုခုတ်လိုက်တယ်ခုတ်ပြီးတော့ကျွန်တော်တို့ဒီ pre bog ကြီးလောက်တာဖြစ်စက်ကူတွေထုတ်တာပဲဖြစ်လုပ်တယ်ဒါပေမဲ့အဲ့တပင်ကိုပြန်ဆိုင်တဲ့ခါမှာနောက်နှစ်20 10နှစ်ဆိုရင်ပြန်လဲပြီးတော့ကြီးထွားတယ်ပေါ့နော်ဒီအရာတွေကပြန်လဲအစားထိုးလို့ရတဲ့အရာတွေပြီးတော့ပြန်လဲပြီးတော့ဖြစ်ပေါ်
နိုင်တဲ့အရာတွေကို renewable လို့ခေါ်တယ်ပေါ့နော်ဒီလိုဖြစ်ပေါ်နိုင်ဖို့အဓိကအရင်းမြစ်ကတော့ဘာလဲဆိုတော့နေရောင်ခြည်စွမ်းအင်ဖြစ်ပါတယ်လို့ solar system နေရောင်ခြည်ရှိမှသာလဲဒီအရာတွေကသူ့အလိုလိုသူ့ဘာသူအချိန်တိုင်းပြန်ပြီးတော့ဖြစ်မှာဖြစ်ပါတယ်လို့အဓိက renewable ဖြစ်ဖို့လိုအပ်တဲ့အရာတော့ solar system နေရောင်ခြည်ဖြစ်ပါတယ်နေရောင်ခြည်မရှိဘူးဆိုရင်ကျွန်တော်တို့ဒီသဘာဝတရားကြီးကအတည်မြဲမှာမဟုတ်ပါဘူးလို့နောက်ဆုံးစာသားရနေရောင်ခြည်ကနောက်ထပ်သဘာဝပေါ်မှာ50 billion လောက်ရှိဦးမှာဖြစ်ပါတယ်လို့ဒါကျွန်တော်အပိုင်းကတော့ဒီလောက်ပါပဲဖြစ်ပါတယ်ဒါကိုတင်ပြမှာကျတော့ non renewable resources လို့ခေါ်ပါတယ် non renewable resources ဆိုတာကကိုအဓိကကျတော့ကိုပစ္စည်းတစ်ခုခုကိုတက်တယ်လို့ပုံပြင်ပြီးရင်မူလပြန်မဖြစ်နိုင်တော့တဲ့အရာအဲ့လိုမျိုးအဲ့ဒါဖြစ်ပါတယ်ဥပမာဆိုရင် same bus တို့အဲ့လိုမျိုးတွေဆိုရင်ကိုပုံပြင်သွားပြီးရင်မူလပြန်မဖြစ်နိုင်တော့တဲ့အရာဖြစ်ပါတယ်လို့အဲ့ဒါလေးမှပဲမူလပြန်မဖြစ်နိုင်တော့တဲ့အရာဖြစ်ပါတယ်လို့ပြောချင်ပါကြတယ်နိုင်ငံတစ်ခုနဲ့တစ်ခုကမတူဘူးဘာဖြစ်လို့လဲဆိုတော့တချို့နေရာမှာရေနံပေါက်တယ်အခုပုံမှာဆိုရင်တော့ဟိုပြည်ချင်းနိုင်ငံမှာပေါ့ပြည်ချင်းနိုင်ငံပဲဖြစ်ဖြစ်ဒီတဲနေရာရှိတာပဲဖြစ်အဲ့ဒီလိုလိုမျိုးမှာဆိုရင်ရေနံတအားပေါ်တယ်အဲ့ဒါကဘာတဝိုင်းမှာရှိတဲ့ဒါတော့ရေနံမတူတဲ့အကြောင်းကိုပြောချင်တာပေါ့လေဒီအရင်းမရတော့ရှိတဲ့နိုင်ငံပြောတော့အခုဒီဘက်မှာပေါ့ရေနာကတော့ပေါ်များတယ်အဲ့ဒါရေနာပေါ်များပြောဟုတ်ကဲ့ပေါ်များတဲ့အတွက်ကြောင့်သူတို့ကချမ်းသာတယ်ချမ်းသာတယ်ဥပမာဆိုရင်တော့ဒီအမေရိကန်လုံးမှာတော့ပေါ့နော်အရင်အပြည့်တော့သူတို့မှာအရင်များကြတယ်အဲ့ဒီအရင်သူတို့ကတုံးဆွဲကြတယ်အဲ့ဒီတုံးဆွဲတဲ့ခါမှလည်းသူတို့ကလည်းတအားကိုချမ်းသာကြတယ်ပေါ့သူတို့ကဒီအမေရိကန်တရားတော့ကပလူရဲ့6ရာခိုင်နှုန်းတော့သူကရှိကြတယ်တော့ရေနံ30တဲ့ရာခိုင်နှုန်းနဲ့29ရာခိုင်နှုန်းတော့သူက30ကြတယ်စားသောက်ကတော့စားသောက်ကိုကျတော့မြင်းမလာလဲဖုံးပြောလာလဲစီးပွားရေးလဲသူတို့ကောင်းကြလာတယ်အခြားဒေသမှာဆိုရင်တော့ဒီလိုမျိုးတောင်ဝေးဒီလိုမျိုးရေနံတော့ထပ်ပေါ်တဲ့ကြောင်မီသွေးလို့ကျင်းနေတယ်တခြားဟာတွေတော့သူကရှိကြတယ်ဒါပဲတုံးဆွဲချရတော့အချို့တက်ရတော့လောရတော့မတူကြပါဘူးဈေးပွဲUS မှာတော့29ရာခိုင်နှုန်းတော့တုံးကြတယ်အနောက်ဥရောပမှာဆိုရင်တော့20ရာခိုင်နှုန်းတုံးကြတယ်အာရှနဲ့အဖရိကန်အလပိုက်တောင်းနဲ့အမေရိကန်တောင်အမေရိကန်နဲ့ဩစတြေးလျပတ်စမစ်ဂျမ်ဆူမှာတော့သူကဆိုစစ်တက်တမရာကိုရာခိုင်နှုန်းတို့ကတုံးကြတယ်ဆိုဗီယက်ယူနီယံဟောင်းတော့တော့စတုံးတက်တမအရှိရာခိုင်နှုန်းတုံးကြတယ်ဂျပန်မှာဆိုရင်တော့ခွန်တက်တမတုံးရာခိုင်နှုန်းတို့ကတုံးကြတယ်အဲချမ်းသာတဲ့နိုင်ငံမှာတော့အရေးမြတ်တော့တို့ကရှိကြလို့ချမ်းသာကြပါတယ်ချုပ်ခင်းမြောင်းအလားစင်ပွင့်ရတဲ့သူတို့ကအခုတန်းများကဘာဝကနေဖြစ်တဲ့ပစ္စည်းများကိုသူတို့ဝေသွားကြတယ်ပေါ့နော်အဲဒီမြေကလူသားများနဲ့တက်ရှိများပေါ့နော်ပြိဿံများနေထိုင်ရထောက်ပံ့ပေးတယ်မို့ဒီမြေရှိမှသာဒီမြေလူသားတွေပြိဿံတွေအသက်ရှင်နိုင်မှာဖြစ်တယ်ပေါ့နော်မြေဟာကောက်ပေးတည်နံတွေရောတင်းမြေခင်းများ
တော်ရန်တိတ်ဆန်များအတွက်နေရာများကိုလည်းပံ့ပိုးပေးတယ်ဒီမျက်စီလောကမေလွာမြင်ရတယ်ပေါ့နော်အမေရိကန်ပြည်ထောင်စုအမေရိကန်ပြည်ထောင်စုမှာဆိုရင်အားလုံးက52ရာခိုင်နှုန်းကတစ်တော်များ52ရာခိုင်နှုန်းပေါ့နော်တစ်တော်နဲ့ပန်းချံပြီးရင်တော်ရန်တိတ်ဆန်များခိုလုံမှုများပါဝင်သည့်အများပိုင်မီဖြစ်တယ်ပေါ့နော်52ရာခိုင်နှုန်းကအများပြည်သူပိုင်မီများဟာအော်မိများဖြစ်တဲ့83ရာခိုင်နှုန်းဟာအလက်စကာမှာတည်ရှိပြီး22ရာခိုင်နှုန်းဟာအနောက်ပိုင်းပြည်မှာတည်ရှိတယ်။ပြီးရင်တစ်တို့ပြီးရင်စကြက်နေရများတတ်ထုများနှင့်စက်အေးမြင့်များကိုကာကွယ်ပေးတယ်ဒီပြီးထောင်အမေရိကန်ပြီးထောင်ဆိုတာပေါ့နော်ပြီးရင်အမျိုးသားတစ်တုံးများကဲတော့အများပိုင်မင်းအချို့ဟာရရှိတည်တံ့တော့ထက်နှုံးများအတက်စီမံခွင့်ခွဲထားတဲ့ပန်းဖြည့်ချင်းအပါဝင်ပေါ့နော်ရည်ရွယ်ချက်များအတွက်အသုံးပြုတဲ့အရင်းဖြစ်များကိုအများပြသုံးတာကိုတွေ့ရတယ်ပြီးတော့မြက်ခင်းများလွန်ပြင်းများတိတ်ကန်တာများပွက်တိုက်နေတော့ဒေကနာမှာဆိုပွက်တိုက်နေတော့တစ်တော်များနဲ့အခြားသောပွက်လင်းသောနေရာများနဲ့ပါဝင်တယ်ပေါ့နော်ပြီးရင်ပူကြီးလင်းလန်ခေါင်းတီးသောနေရာတွေခြောက်ကပ်သောနေရာတွေပေါ့နော်အဲတော်ရဲနေမင်းများအဲရဆိုရင်တဘောဝအချိန်နေတွေကထင်းတင်းထားပြီးတော့ဖွံ့ဖြိုးတူးတက်မှုကာကွယ်ထားတဲ့နေရာများဖြစ်လာတယ်ပေါ့နော်ပြီးတော့အမျိုးသားဥယျံစနစ်အမျိုးသားဥယျံစနစ်ဟာရှုခင်းတွေဟာထူးခြားပြီးတော့တဘာဝရှုခင်းများထိမ့်သိမ့်ကနိုင်ငံရေးတမိုင်းဝင်နှစ်ရင်ကျင်းမှုအငွေနဲ့ထိမ့်သိမ့်တဲ့ဘာထိမ့်သိမ့်တဲ့နေရာဖြစ်ပြီးတော့တောရန်တိရစ္ဆာန်များနေထိုင်ရာတောရန်တွေရဲ့ area များကိုကာကွယ်ပေးတဲ့အပန်းဖြေမှုအမျိုးအစားမျိုးကိုပံ့ပိုးပေးတယ်ပြီးတော့ပုံနဲ့အဲ့ထဲမှာပါတယ်ပုံ25မှာဆိုရင်ပြထားရဲပေါ့နော်ငါဖန်ချင်းထောင်ချောက်ဆင်ချင်းစိုက်ပျိုးချင်းနဲ့တစ်ခုချင်းကဲတို့တို့ရဲ့တိရစ္ဆာန်များခိုးလုံရနေရများမှာသူတို့ခိုးလုံတဲ့နေရာမှာအခြားမြေတွေအသုံးပြုတဲ့လူတို့ချင်းစီရွယ်ချက်များကိုခွင့်ပြုထားရဲပေါ့နော်ပြီးတော့အဲ့မှာမြေစီလွာမေစီလွာလန်ရီဆော့ဆာမေစီလွာမြင်းချီဖွာအောက်ကမြေကြီးတွေမှာပါရှိလေတိလာတဲ့အဲ့မှာတိလာတဲ့စင်တီမီတာအရင်ငယ်မြတ်တာရှိတော့အပေါ်ရမေစီလွာဒီဆောက်ရန်နှစ်2000ဒီအချိန်ယူပမဲ့လေလေတိုက်မှုကြောင့်သူမဟုတ်ရေတိုက်စားမှုကြောင့်မနစ်ပိုင်းတော့ဆုံရှုံရတယ်အပြင်အဖုံးမပါအပြင်တွေမပါဘဲနဲ့လေထွန်ချင်းတွေအပြင်မရှိတဲ့နေရာမှာလေထွန်ချင်းတွေမေဖလာကိုချန်တချင်းတွေအပေါ်ရမယ့်စီတော်များကိုအဲ့လိုလုပ်ချင်းအဖြစ်ဆုံးရှုံးစေတယ်။ယနေ့ခေတ်ဟာမက်ဆီလွာဖြစ်ပေါ်ဒီထက်ပိုလေယနေ့ခေတ်မက်ဆီလွာဟာဆိုရင်ငကိုကလေးဟိုအရင်ကလေးကထပ်ပိုပြီးတိုက်စားလွယ်တယ်အဲ့ဒါကိုပြချင်ပါတယ်တော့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 ဖြတ်တူမြန်ကြောင်းပါလေအဲ့ထဲမှာဖြတ်တူရိုင်းကြောင်းဖြတ်တူရိုင်းတွေအမြတ်ဆုံးဖြင့်သူခေါ်တဲ့ဒီတဘာဝရင်းမြစ်တစ်ခုဖြစ်တဲ့ဆိုချင်တာကအဲ့ဒီသူ့ရဲ့တံခိုးကရေကွက်တဲ့အဲ့တံခိုးကထုတ်ယူမှုပုံချက်ဆိုင်ထက်ကြီးနေလေထုတ်သူ့ခေါ်တဲ့နေတဲ့ဘာအဖေတတူဒီမှာထိုက် happy to agree ဒီတတူရဲ့ PP လည်းရှာဖြစ်တာနည်းစရာအနေနဲ့ပါဝင်ရတဲ့ဒီမိုနိုက်ကဲတော့အချက်တတူများတွေနဲ့တန်တက်ပါဝင်တော်လဲသူရဲ့တန်တက်ပါဝင်တော်လဲတန်တက်ကတခိုင်လုံးနေတော့ကြောင့်သူကတတူရဲ့ဖြစ်တမတ်ကိုတတူရိုက်များကိုအဲဒီက
ောင်းတွေဖွဲ့ရှိပုံဖြင့်ဖွဲ့ချနိုင်တယ်လေအချို့တက်တွေ့ရင်းများဒီမီတင်ကြောင့်များများမီတင်ကြောင့်များလည်းဆက်ဆက်နေပြီးအချို့တက်တွေ့ရင်းများဒီကာမီမင်းအပြုပေါ်ရှိပြစ်စင်များနဲ့ဖွဲ့ရှိကြရတယ်တော့ပါThis deposit, mana deposit secara aneja, mana deposit secara nada pemana. Sama. Jadi, kita ini mana? Some tuju aneja apa na? ช่วยเล่าป่ะแม้เซลวาป่ะเนาะเซลวาตัวเดียมาจอเดดิสตรีมสันชองเยอะอลินนะป่ะเนาะตัวเยอะอลินอ่ะย่อละเนี่ยเชิงนี่มาเจอแล้วตัวกุยละเลยตัวเยอะลันชองอ่ะกุยละเลยไอ้เชิงมาตัวว่าลีลันเนี่ยအနေတွေပေါ့နော်ဖြစ်ပေါ်စီတယ်ရေကနေဖြစ်ပေါ်စီတယ်ပြီးတော့တဲနဲ့တဲရဲ့ gravel ကိုလည်းဖြစ်စီတယ်ပေါ့နော်အဲ့နောက်ခုကသူတို့မှကြတော့ပူပြီးတော့မှကြောတဲ့အနေတွေဒီရွှေရဲ့အလုံးပေါ့ရွှေဖြစ်ပေါ်စီမဲ့အရာတွေပြီးတော့စင်ရပလတီနမ်နဲ့ဂျမ်စတုန်းမြေပြီးတော့အတချောင်းဒီတတူဒွန်ထွတ် PC အချို့တွေကိုသူတို့ကအဲ့လိုမျိုးဒီ processor ဖြင့်ဖြစ်လာတဲ့အရာတွေကိုplacer deposits လို့ခေါ်တယ်ပြီးတော့တချို့ဆွေတွေကိုကြတော့ဒီ California ပြည်နယ်မှာသူတို့ကတော့ gold glass လို့ခေါ်တာပဲgold glass ဆွေတွေအရန်ပေါ်တဲ့ချင်းပါတယ်ထောင်းရှိရလေးစဲနောက်ပိုင်းမှာပေါ်များခဲ့တယ်အများဆုံးတွေ့ခဲ့တယ်ပေါ့ပြီးကြတော့ concentration by weathering ကြတော့ဒီရတီဥတုအချင်းကြောင်းပေါင်းစာချင်းဖြစ်မလားတချို့ OLE ကကြတော့တတုဖြစ်မှာနော်တချို့တတုတွေကကြတော့ဒီ dwindle PC တတု PC တွေကဒီကျောက်တွေထဲမှာရှိဒီကျောက်ဒီထဲမှာရှိတဲ့ the children to PC ဒီကနေပြီးတော့ရာသီဥတုရဲ့အခြေအနေကြောင့်ဖြစ်ပေါ်လာတယ်ပေါ့နော်ဥပမာအနေနဲ့ aluminium က bauxite ဆိုတဲ့ tattoo အနေရာသီဥတုရဲ့ရာသီဥတုအခြေအနေကြောင့် bauxite ဆိုတဲ့data ခုနီးဖြစ်ပေါ်လာတယ်အဲ့ဒါက tropical climate အပူပိုင်းဒေသတွေမှာပေါ့တချို့တတူတွေကလည်းအဲ့လိုမျိုးပဲဖြစ်လာတယ်ပေါ့နော်ဥပမာဖြင့်ဆိုရင်ဒီကြောက်ခဲအဖြစ်တချာ nickel တို့ copper တို့ silver တို့ lead ပါမယ်တင်းမကျူလီယူရေနီယမ်နဲ့မဂနီစ်လည်းပါမယ်ပေါ့နော်ပြီးကြတော့ other land resource ဒီโอเคဒီရှင်နာနီလောက်ထားတာဖြစ်တယ်ရှင်နာနီလောက်ထားတာရှင်ဆိုတာအနေတမျိုးပေါ့နော်ပြီးတော့သူကလည်း dun to pc တမျိုးပဲတတူ pc တမျိုးပဲသူကအဘုံတီတီလီနဲ့
diameter အချင်းဝတ် 0.04 millimeter ရှိတယ်အာချက်ပြီးတော့ပြောမယ်ဆိုရင်အာရှင်ဆိုတာကဒီဥတွေပေါ့နော်ဥတွေအာတခြားဒီကြွေပြားတွေပါလေလို့နည်းနည်းလို့လို့အသုံးပြုတဲ့နေရာမှာတုံးတယ်အာပြီးကြတော့ဒီ paper making process ဒီစာရွက်စာတမ်းစာရွက်စာတမ်းတော့မဟုတ်ပါဘူးစာရွက်တွေလုပ်တဲ့အခါမှာလည်းအသုံးပြုတယ်ပြီးတော့အာတခြားစာရဲ့ sodium chloride တွေကိုလုပ်တဲ့အခါမှာလည်းအာဒီအဲဒီလေဒီကဘာကြီးရဲ့မျက်နှာပြင်မှာဒီ deposit pit ပေါ်နေတဲ့အချိန်မှာ pit သူတို့လဲအာ pit pit ပွားတယ်ပေါ့နော် one of the most famous awesome man အာကဘာပေါ်မှာနာမည်ကျော်ဆုံးဒီစာမိုင်းစာထုတ်ခေါ်တဲ့နေရာတခုကဝီလစ်စကာဆောမိုင်ဖတ်တော့မှဖတ်တတ်ပါဘူးပိုလန်မှာရှိတယ်ဟိုတခြားဟာတွေလည်းရှိတယ်ဗောနော်ဒီစာလိုမျိုး gypsum လို့ခေါ်တယ်သူကျတော့ plaster တွေလုပ်တဲ့နေရာမှာတုံ့ပြုတယ်အာ TALC ကျတော့တဲ့အာသူကျတော့အလားပြည့်တဲ့နေရာမှာပေါ့နော်အဲဒီစာနဲ့ Gibson Gibson မှာကျတော့ဒီရေငွေ့ရေအငွေ့ပြောင်းတဲ့အခါမှာအာဖြစ်ပေါ်တယ်ဆိုပြီးတော့ဇာတင်တော့ပါတယ်ရေပါတယ်ကျန်တာဆိုပြောင်းတူဝဲလာပါ using the resources that we need to do that and I need to do that although many of the resources that we have learned about in this section ကိုကဒီပြရအဒီအရင်မြေတွေကျွန်တော်ပြပြကြရရတဲ့အများကြီးရှိရပါတော့เนาะအဲ့ထဲမှာမှာ little impact on the surrounding environment တချို့ຢာတွေကအရင်မြစ်တွေကကောင်းတဲ့ຢာတွေရှိတယ်ဆိုးကျိုးလည်းဖြစ်စေနိုင်တယ်အဲ့ထဲမှာmine that are used to remove natural negative impact destroy တတူတူဖော်ခြင်းကတတူကတခါတည်းမှာပစ္စည်းတွေအများကြီးရောထုတ်ခေါ်ရဲပြီးတော့မင်းမျက်နှာပြင်ကိုလည်းတခါတလေမှာအေး original မင်းမျက်နှာပြင်ကိုလည်းဖြစ်စည်းစေရပါတော့ပြီးတော့the material left after the process is spread out တတူတွေကိုဖယ်ထိုးတဲ့အခါမှာတန်ရှိတဲ့အရာတွေကို gun လို့ခေါ်ရပါတော့ပြီးတော့ may release harmful chemical into groundwater and so forth ပြီးတော့မင်းမျက်နှာပြင်ကိုလည်းအန်ဒီရဖြစ်စီရအရာတွေကို chemical တွေကိုထုတ်လို့တာပေါ့နော်ပြီးတော့ increase to mercury အဲရွှေတွေကို send along river in the Amazon river Amazon မြေကမ်းတစ်လျှောက်ကနေပြီးတော့အဲ mercury ရွှေတွေထုတ်ရပေါ့နော်ပြီးတော့လည်းwhen the solution is heated အရာအပူအယူအပူပေးတဲ့ခါမှာပေါ့နော်ပုံထဲမှာတွေ့တဲ့အတိုင်းပဲ the mercury evaporate mercury ကအငွေ့ပြန်တယ်ပြီးတော့ leaving the gold behind ရှေ့ရတော့တန်ခဲ့တယ်ပေါ့နော်ပြီးတော့ miners who have impact တတူတူဖော်တမရီကပြီးတော့တတူတူဖော်တဲ့သူတွေရောပြီးတော့who live downstream on theရေစုံကျွင်းရဲ့အောက်မှာနေတဲ့သူတွေကတော့အဲမာကျူရီယာနဲ့တခါတလေအစိတ်ဖြစ်စေတယ်ပေါ့နော်minus 1.2 ပြောလဲ minus 2.2 ခေါ်ချင်တခါတလေမှာအခြား material ထုတ်ခေါ်ရဲပြီးတော့အဲ့ဒါတွေက prime လို့ခေါ်ရဲအရာတွေထုတ်တယ်ပြီးတော့ in addition
ပါဝင်ချင်းကိုလည်းပြဿနာမျိုးမျိုးဖြစ်စီတယ်ပေါ့နော်in fact national safety council has defined ပြည့်တကယ်ပြည့်မှာဆိုရင်တော့ national safety council ကကောက်ချက်ချရပေါ့နော် mining as the most dangerous occupation in the united states တတူတူခေါ်ချင်းကအန်ဒီရဲ့အများဆုံးပေါ့နော်အလို့အကိုင်လို့အလို့ဖြစ်တယ်လို့National Safety Council ကတော့ကောက်ချက်ချရတယ်။ပြီးတော့အဲ့ဒီအလို့အကိုင်ကတခြားအလို့တွေထဲမှာyearly death rate တည်ဆုံးမှုအများဆုံးဖြစ်တယ်လို့ယူဆကြတယ်။ဒါကြောင့်ပဲ origin of oxygen oxygen ရဲ့မူရင်းကဘာပေါ်မှာရှိတဲ့သစ်ရှိအများစုကဒီသူတို့ရဲ့ဘဝဖြစ်စဉ်တွေကို24 oxygen ဒါမှမဟုတ်carbon dioxide ဘဝတက်ပေါ့နော် oxygen ကကဘာလေးတွေရဲ့အစအပိုင်းတစ်ခုမဟုတ်ဘူးဒီလွန်ခဲ့တဲ့နှစ်ပေါင်း 4.6 4.5 billion ချီကဘာရဲ့ဒီသူကမိတောင်ပေါက်ပွင့်မှုကနေပေါ့မိတောင်ပေါက်ပွင့်မှုနဲ့ထွက်လာတဲ့တန်ခွေ gas ပေါ့တန်ခွေအယောနောတွေနဲ့ဆင်တူတယ်လို့သိပ္ပံပညာရှင်တွေကယူဆကြတယ်အဲဒီတန်ခွေတွေမှာအော်မဟုတ်ဘူးကိုယ်ပေါက်ပေးတဲ့တာနဲ့ကဘာမြေပုံမှာအေးခဲ့တာနဲ့အများဒီမိုးရွာသွန်းမှုကလည်းလေလေတရားနဲ့ကာဗွန်နဲ့အဆိုင်တက်ပဲအများစုကိုသမုတ်တရားထဲမှာစိတ်ဝင်တော့စိတ်ခဲ့ပေါ့အာပင်လယ်ပြင်မှာရှိတဲ့ရှေးဦးသက်ရှိတွေကအလင်းပြန့်ခြင်းမှာကာဗွန်နဲ့အဆိုင်ကိုအသွုံးပြုတ်ပြီးအောင်အောက်ဆီဂျင်နဲ့ရင်းဝဲပြုတ်နေတယ်အထူးကြာလာတယ်နဲ့အများအထူးမှရှိတဲ့အောက်ဆီဂျင်ကသက်ရှိဖြစ်စင်များအတွက်အောက်ဆီဂျင်လိုအပ်တဲ့သက်ရှိများရဲ့စင်ခဲ့ဖြစ်စင်ကိုဖွင့်ပြပေးတဲ့အစက်အတိတိဆောက်နိုင်ခဲ့တယ် Disrupting art cycle ဆိုတော့ art cycle ကဘာဘာနေရဲ့ဘာလို့ပုံမှန်တရားလဲနေတဲ့အရာကိုဘာတွေကနောက်ဆက်ပေးလဲဆိုတဲ့အရာကိုဘာလို့ဖော်ပြလာတာလဲဆိုတော့ဒီကောင်ကြီးကကြာဘောနော်သူရဲ့နေထူးနေထူးကကြာတော့သူ့ဟာနဲ့သူတဟစားတာဘောနော် balancing ဖြစ်ပြီးတော့ချိန်ခွင်ဒီထဲမှာကြာချိန်ခွင်လိုမျိုးပဲဘောနော်သူကသူ့ဟာနဲ့သူအစင်တည်ပြီးသားဘောနော် balancing ဖြစ်ပြီးသားဖြစ်တယ်ဒါပေမဲ့ဒီမှာကြာတော့တွေ့အဲ့မှာကြာတော့မီတောင်ပေါက်ခွဲရဘောနော်မီတောင်ပေါက်ခွဲရဆိုတာလည်းဒါတဘာဝတရားရဲ့ဘောနော်ဖြစ်စဉ်တစ်ခုပဲဖြစ်ပြီးတော့အဲ့ဒီမီတောင်ပေါက်ခွဲတဲ့နေရာနေပြီးတော့ထွက်ပေါ်လာတဲ့လေတူကကြာတော့လေတူနဲ့ဖုံမုတ်တွေကကြာတော့ဖုံမုတ်တွေကိုထုတ်လွှင့်တယ်ပေါ့နော်အဲ့မှာကြာတော့အဲ့ဒီလေတူနဲ့ဖုံမုတ်တွေကကြာတော့အာဒီကဘာပေါ်မှာရှိရပေါ့နော် photosynthesis နေအောင်ကြီးနဲ့တော်တော်ကောင်းပေါ့နော်ဒီလေကိုအသုံးပြုပြီးတော့အစာချက်လုပ်နေတဲ့အရာတွေကဒီအရာတွေကိုသူတို့ရဲ့အစာချက်လုပ်ဖို့ရန်အတွက်ဆက်ပြီးတော့သူတို့အသုံးပြုရပေါ့နော်အသုံးပြုပြီးတော့နောက်တစ်ခုကကြာသူတို့ဒီအရာတွေကိုအစာချက်လုပ်ပြီးတဲ့အခါမှာကြာအောက်ဆီဂျင်ကိုထပ်ပြီးတော့သူတို့ထုတ်လွှင့်တယ်ဒီထုတ်လွှင့်တဲ့အရာနဲ့အခြားသက်ရှိတဲ့သဘောတွေကကြာတော့သူတို့ဆက်လက်ပြီးတော့အသက်ရှင်တယ်ဗောနော်ဒီလိုမျိုးကဘာမြေကြီးကသူ့အနေနဲ့သူမျှတစွာနဲ့လက်ပက်နေတဲ့အရာဖြစ်တယ်ဒါပေမဲ့ကြာတော့ဒီမှာတွေ့ရတဲ့တစ်ခုကကြာတော့ဒီပုံမှန်တန်ပြန်လည်နေတဲ့အရာကိုအနောက်ရှက်ပြစ်စေရတဲ့အရာတစ်ခုကအရာများစွာထဲကတစ်ခုကကြာတော့
လူသားတွေကကြတော့တို့ရဲ့လက်စစ်တအားထုတ်လုပ်ဖို့ရန်အတွက်ရုပ်ကျင်းဆောင်စာတွေကိုဘယ်တော့ရရှိဖို့ရန်အတွက်အာရုပ်ကျင်းဆောင်စာတွေကိုတို့ကမီးရှို့ကြတယ်ပြီးလို့ရှိရင်ဒီနယ်မြေဘယ်တော့မြေယာရှင်းလင်းဖို့ရန်အတွက်ဆိုပြီးတော့တစ်တော့တွေကိုမီးရှို့ကြတယ်အဲ့ဒီမီးရှို့တဲ့နေရာနေထွက်ပေါ်လာတဲ့အရာကကြတော့ကာဗွန်နာအောက်ဆိုက်တွေပေါ့နော်များစွာထွက်ပေါ်လာတာဖြစ်တယ်ခုနပြောတဲ့လိုမျိုးပဲပေါ့နော်သူကလည်းသူအာပါလေညတာပြည့်ရဲ့အရာဖြစ်တဲ့အခါမှာကျတော့ဒီကာဗွန်နာအောက်ဆိုက်တွေကလိုရာထက်ပိုပြီးတော့များလာတဲ့အခါမှာကျတော့အဲကဘာကြီးပူနွေးလာမှုနဲ့တဘောပေါ့နော်သူရဲ့ဒီကဘာမြေရဲ့မျက်နှာပြင်ကလည်းတဖြည်းဖြည်းနဲ့ပါလာတာဖြစ်တယ်နောက်တစ်ခုကကျတော့အာဒီအမေဇုန်မြေဝမ်းမှာရှိရပေါ့နော်အပူပိုင်းမိုးတစ်တော့ဆိုလို့ရှိရင်လည်းသူကပုံမှန်အတိုင်းပဲပုံမှန်အတိုင်းမဟုတ်တော့ဘဲနဲ့ပေါ့နော်တစ်တော့ကဘုံဘုံမှန်မှုနဲ့တကွာပေါ့သူရဲ့ဆုံးဆုံးမှုတွေများစွာစစ်တာကိုလည်းအာတွေ့ရတာဖြစ်တယ်။နောက်တစ်ခုကကျတော့ခုနကပြောထားရပေါ့နော်ရုပ်ကျွင်းတွေကိုလောင်စာဖြစ်သုံးပြုပြီးတော့အာမီရှိုရဲ့ခါမှာထွက်ပေါ်လာတဲ့ဒီအာဒီထက်မှာကျတော့နိုက်ထရိုဂျင်နဲ့အမိုနီယာဒီတန်ခွေတွေကကျတော့သူတို့ကလေထုထက်မှာရောက်ရှိရဲ့ခါမှာကျတော့အာသူဒီအရေကအဆင့်မိုးအဖြစ်နဲ့ပေါ့နော်ဒီကဘာမြေကိုပြန်လဲပြီးတော့ယွာသွန်းတာဖြစ်တယ်ဒီအဆင့်မိုးရာကြတော့ကဘာမြေပေါ်မှာရှိရဲ့တက်ရှိရဲ့အတွက်ရှင်တန်မှုနဲ့ကျမ်းမာရေးလှုပ်ရှားမှုတွေကိုများစွာဆိုးရုပ်စေနိုင်တဲ့အတွက်ပေါ့နော်အာလေထုညဉ့်ညမ်းမှုမှာအစားပေါ့နော်ခုနကပေါ်ပြထားတဲ့အဲကျမ်းမာရေးနဲ့ပတ်ဝန်းကျင်တွေကိုလည်းများစွာအာဆိုးရုပ်မှုဖြစ်စေတာဖြစ်တယ်ပေါ့နော်ဒီကကြတော့ဒီကဘာမြေရဲ့ recycle ကိုအနောက်ဖက်ဖြစ်စေတဲ့အထက်ကevolution နဲ့ဆိုင်တဲ့အရာကိုဘောနောဖော်ပြချင်ဖြစ်ပါတယ်အခုကျွန်မအကြောင်းအရဆူဇင်းစ်အော့ဖ်အဗိုလူရှင်းဖြစ်ပါတယ်လေလူညဉ့်ညမ်းမှုရဲ့အကြောင်းလေးကိုဘောနောပြောပြသွားရှင်ပါတယ်လို့လေလူညဉ့်ညမ်းမှုရဲ့အကြောင်းကတော့တစ်ခုနှစ်မျိုးရှိပါတယ်တော့ဘာမှကြောက်ကြည့်ရတဲ့လေလူညဉ့်ညမ်းမှုနဲ့လူတွေရဲ့အတုံးပြတဲ့လူတွေဆိုလူတွေလှုပ်လိုက်တဲ့အရာတွေကြောင့်လေလူညဉ့်ညမ်းမှုရဖြစ်ပေါ်ပါတယ်လူတွေလှုပ်ထုတ်လုပ်တဲ့လေလူညဉ့်ညမ်းမှုဟာဆိုရင်အဓမ္မတွေပါမယ်ဒီစီလေးတောက်တာတွေပါမယ် Facebook ဖုန်းထုတ်တာတွေကပါပါမယ်ဒုတိယဓာတ်ရေပါပါနေပြီဆိုရင်အဲတဘာဝမှာကြာတော့တဘာဝမှာကြာတော့အဲ့လိုတစ်တော်ရုပ်ကျွင်းလောင်စာတွေကိုမြည်ရှော်တာတို့တကုတ်တူလာတော့တာပေါ့နော်အဲ့ဒါတဘာဝတွေမှာပါပါမယ်လို့လေလူညဉ့်ညမ်းမှုမှာကြာတော့ပြီဆိုရင်လေလူညဉ့်ညမ်းမှုဟာအဲ US မှာဆိုရင်သူတို့အတုံးပြတဲ့ကားတွေကနေပြီးတော့လေလူညဉ့်ညမ်းမှုကို90ရာခိုင်နှုန်းသူတို့ကထုံးလွှင့်တယ်ပေါ့နော်ပြီးဆိုတချို့နိုင်ငံတို့တချို့နိုင်ငံမှာလည်းအီပရိုနိုမက္ဆီကိုတို့သူတို့နေရာမှာလည်းမော်တော်ကနေပြောမှကားတွေကနေတစ်စက်လေထုညဉ့်ညမ်းမှုကို80ကနေပြောမှ88အထိလေထုညဉ့်ညမ်းမှုကိုထုတ်ခွင့်ကြပါတယ်။ဒီလေထုညဉ့်ညမ်းမှုဟာဆိုရင်လူတွေကိုနေမကောင်းဖြစ်စေပါတယ်။ဥပမာလေအဲလေထုညဉ့်ညမ်းမှုတွေကိုလူတွေကလူသားတွေကရှုံးနေဆိုလို့ရှိရင်သူက black stream တွေ interfere တွေနဲ့ဒီခန္ဓာကိုယ်ဝင်ရောက်တဲ့ခါမှာဒီလူတွေစီမှာအုံနောက်အကောင်းတွေကနေပြီးဆိုရင်လေချောင်းတွေရမယ်လေချောင်းတွေချောက်မယ်ပြီးဆိုရင်အော်ပြုတ်အန်ဂျင်တွေဖြစ်ပါမယ်ဖြစ်တတ်ပါတယ်လို့ပြီးဆိုရင်အရင်ညဉ့်ညမ်းမှုကြောင့်ပဲဒီမျက်လုံးမီးလောင်တာတို့လေချောင်းနာတာတို့အသက်ရှူကြတာတို့အဲ့ညံပါတွေမှာဒီဒုညံမှုကြောင့်အဲ့လိုယောဂတွေရတဲ့ဖြစ်ပေါ်တတ်ပါရဲ့တချို့တခါလေးဆိုရင်တချို့တွေမှာဆိုရင်အေးလေဒုညံမှုကြောင့်ကင်ဆာနဲ့မွေးဖွားတဲ့နေရာမှာဒီချို့ယွန်းချက်တွေကပါပြောမှအုံနောက်တွေကိုလည်းဖြစ်စီတတ်ပါရဲ့ဤဆိုရင်အဲ့လေဒုညံမှုကိုလူတွေအနေနဲ့အတွေ့တွေ့ပူပူရမောလို့ရှိဆိုအတင်ပြောင်းပြတော့မှဒီဒုညဉ့်ညမ်းမှုကိုရှင်းချလို့ရပါတယ်တာကျွန်တော်လည်းပြီးတော့အာဒီထုံးနေတဲ့ကမ္ဘာက
ရှုသွင်းတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေအဲဒီဆော့ချအောင်ဘယ်လိုအဖျားဒီကောင်းကိုက်ခုနပြောတဲ့ပေါ်အန္တရာယ်မရှိအောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့ဟာမြေခုံးကိုကျွန်တော်ဖြေမှာဖြစ်တယ်အဲဆိုတော့ကျွန်တော်တို့အဲ့ဒီဟာကြီးဟောင်းဖြေတဲ့ချိန်မှာလူသားတွေလူသားတွေမရှိရင်တစ်ပင်ရရအသက်ရှင်နိုင်တယ်ဘုရားနဲ့တို့တပါဝါကဘာနာမှုလုပ်တယ်လို့ပဲဒါပေမဲ့တစ်ပင်မရှိရင်ကျွန်တော်တို့လူသားတွေအသက်ရှင်လို့မရဘာလို့လဲဆိုတော့တစ်ပင်ကအောက်ဆီဂျင်ထုတ်ပေးတာဖြစ်တယ်အဲဒါကြောင့်မလို့တစ်ပင်တွေမရှိရင်ကျွန်တော်တို့လူသားတွေအသက်ရှင်နိုင်မှာမဟုတ်ပါဘူးဒါတော့တိပ်ပန်တဘောရပြောတော့ဘောနော်အရာပဲမှာတော့တမျိုးရှိမှာပေါ့ဆိုတော့တိတ်တူပင်မရှိရင်ကျွန်တော်ဒါလေးအသက်ရှင်လို့မရပါဘူးဆိုတော့ပြောချင်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ကျွန်တော်တို့တွားလျက်လာလျက်နိုင်အဲ့ဒီသူ့ပြင်းချင်းရတော့ကြောင်းကျွန်တော်တို့တိတ်ပင်တွေပြီးတော့ဒီ training ရစီတဲ့ကာဗွန်အောက်တဲ့ outside ကိုထုတ်တဲ့အရာတွေဆော့ချစီဖို့ကျွန်တော်တို့စဉ်းစားပြီးတော့စဉ်းစားပြီးတော့ပြီးတော့လို့ဆောင်မှာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ကဘာချီအောင်ဆောင်မှာပြီးတော့ဒီတွေလည်းဒီတွေလည်းတန်မယ်ဘောနော်ဒီထိုးလဲကျွန်တော်ဆူသွင်းလိုက်လေဒီလည်းတန်ရှင်းမယ် oxygenအူမြောင်းမဲ့အောက်ဆီဂျင်မြောင်းမဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့ရောတဲ့ခါမှာကာဗွန်ဒိုင်အောက်ဆိုက်ကိုမြားတဲ့ခါမှာကျွန်တော်အဆဲတောက်ဖြစ်စီတာပေါ့နော်ကျွန်တော်ဒီမှာအဆုံထဲမှာပဲဖြစ်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့ဒါဒီကိုကာကွယ်ဖို့ဆိုရင်ကျွန်တော်မှာကျွန်တော်မှာစနာတော့ဒီပင်မြောင်းမြတ်ဆိုက်ဖို့ပေါ့နော်အဲ့ဒါနဲ့အောက်ကြည့်ချင်တယ်ဒီမှာရေကပေါ့နော်ကုဆက်ခွန်ရခိုင်တော့ကျွန်တော်ကပါကိုကုဆက်ခွန်ရခိုင်တော့လည်းကပါမှာပေါ့နော်ရေကပါဝင်တယ်ပေါ့နော်ပြလို့ရှိရင်အဲ့ဒီမှာမှရေချွားပေါ့နော်တောင်းခံလို့ပါဝင်တယ်ပေါ့နော်ပြလို့ရှိရင်တော့29ရက်ဦးတတမကုဦးခွန်ရခိုင်တော့ကျတော့ရေခေထုရပြလို့ရှိရင်ရေခေမြင့်အဲ့ဒါနဲ့အဲ့ဒါလေးပေါ့နော်ပြလို့ရှိရင်အဲအဲ့ထဲရေအောက်မှာလေးနဲ့အရန်နဲ့တဲ့ရေအောက်မှာလေးရှိသေးရပေါ့နော်ရေအနည်းငယ်လေးရှိသေးတယ်ပြလို့ရှိရင်ဒီရေကြောင့်ပေါ့နော်လူသားတွေအတွက်အပြင်လေဘာလဲလူသားတွေစားသုံးဖို့တဲ့ပြလို့ရှိရင်အသက်ရှင်နေတဲ့အသက်ရှင်နေတဲ့ဘဝတွေတွေ့ပေါ့နော်ဒီလူသားအမတမအရေးကြီးပြလို့ရှိရင်အဲ့ဒီအတွက်ပေါ့နော်ဘယ်လိုလဲရေပမာဏပေါ့နော် 0.003 ရခိုင်လုံးသူတို့ ချန်တက်ခဲ့ပေါ့နော်ပြီးလို့ရှိရင်နံပါတ်6ကကျတော့ရေအရေးကြီးအပင်းပေါ့နော်ရေကကျတော့81ရခိုင်လုံးကဒီကဘာမြေမျက်နှာပြင်မှာပေါ့မြေမျက်နှာပြင်မှာရေဖြစ်ဖောင်းနေထားတာပေါ့နော်ပြီးလို့ရှိရင်အန်ဒီဂျီရာချောရီယာအတရှိတရှိတော်ဝါအနော်ဘယ်ပေါ်နော်ဂျီကအမတမအရေးကြီးတဲ့ရေဖြစ်တယ်ပြလို့ရှင်ရေမရှိရင်တော့ဒီတော်ဝါထဲမှာကအတိပြင်းတော်မှာအတရှိအတမရှိနေဘူးပေါ့နော်ဂျီကအမတမအရေးကြီးရဲ့ပြလို့ရှင်ရေဂျီကရ
ီအဖြစ်ပေါ့နော်လူတွေအသိရှင်တာတို့သိဆိုင်တွေလည်းအသိရှင်တယ်တိပိနေလည်းအသိရှင်တာပေါ့နော်ဒီအဖြစ်အကောင်တော့ဖြစ်ရှိထားတာပေါ့နော်ပြီးလို့ရှိရင်သိဆိုင်တွေမှာဆိုလို့ရှိရင်50မှ65ရာခိုင်နှုန်းကခန့်ရှိပြီးတော့ပေါ့နော်တိပိအကျတော့60ရာခိုင်နှုန်းရေပေါဝင်တာပေါ့နော်ပြီးလို့ရှိရင်ဒီမရှိတဲ့ကဘာမရှိဘူးပေါ့နော်ဒီမရှိတဲ့ဒါမှမဟုတ်ဒီမရှိတဲ့နေရာမှာဆိုရင်ညမရှိတဲ့နေရာမရှိဘူးကွာပြီးလို့ရှိရင်နောက်ဆုံးအကြောပေါ့နော်ဒီရေဒီကဲဝါရဆိုရအကြောင်းပေါ့နော်ဒီရေကဘာကြောင့်ရေအရေးကြီးတဲ့အရင်ဖြစ်တယ်လေပေါ့နော်ဒီရေကရေကပေါ့နော်အရေးသွေးဘယ်လိုမလဲအရင်ကိုကောင်းတဲ့နီးလို့ပြကောင်းတဲ့အရေးတွေပေါ့နော်ထူးဆန်းတဲ့PC ဖြစ်တယ်ပေါ့ဒီရေမော်လီကျူများကြားတယ်မဟုတ်ဘူးရေမော်လီကျူများကြားဟိုဒရိုဂျင်နော်သူကြောင့်ပေါ့နော်ရေကချေပြန့်တော့အခုချိန်ကအရေအဖြစ်တည်ရှိနေတယ်ပေါ့နော်ပြီးလို့ရှိရင်ရေမော်လီကျူများကပေါ့နော်ကိုမုံကိုလာမော်လီကျူများဖြစ်ပြီးတော့ပေါ့နော်ပြတဲ့ဘောနဲ့အနုလက္ခဏာဆောင်တဲ့အဆောင်ပါရှိကြောင်းတတိယတရှိရတော့ဘောနော်ပြီးလို့ရှိရင်အချို့တော့ရေမော်လီကျူးများရဲ့အပြစ်တဘောဆောင်တဲ့ဆက်များကအခြားရေမော်လီကျူးများရဲ့အနုလက္ခဏာဆောင်များတော့တေးဆောင်တဲ့အခါမှာဟန်ဒရိုဂျင်နော်ကျိုးများဖြစ်ပေါ်လာတာဘောနော်အဲ့ဒါပါပဲကဘာပေါ်မှာရှိတဲ့ရေချိုအားဆိုရင်ရေကများမြစ်များချောင်းများတော့မဟုတ်ဘူးရေအောင်ရေလိုပဲရေအောင်ရေများပါရှိကြပါလေရေအောင်ရေရဲ့အပေါ်ရာမြစ်တစ်ပြေတော့ကိုတော့ဝါထားပြေတော့ခေါ်ပြီးတော့ရေအောင်ရေစစ်စင်ရာကနေတစ်စင်တဲ့ချက်စရိတ်ဒါမှမဟုတ်ရင်ချက်စရိတ်အလောများပေါ်လေရေတင်ရောလို့ခေါ်ပါလေကဘာဝအတိုင်းပြန်လဲအဖြစ်ချင်းလို့လူတင်များတဲ့ဖြစ်စဉ်မျိုးဆိုရင်မိုးရီများကမြေစီရွာနဲ့ကြောက်ရွာများဘက်ကနေတစ်စင်းအောက်ဘက်သို့ဆွေးဝင်သွားတာကြောင့်ဒီတင်များကိုလည်းတဘာဝအတိုင်းပြန်လည်ဖြစ်အင်းပြပါလေကဘာပေါ်ကဘာတော်ရှိလူသားအများပြပါလေရေချိုးရရှိရအတွက်ဒီချိုးများကိုဆွေးယူနိုင်တဲ့မြေတွေမှာဆိုရင်ဒီရင်တို့ပြတော့အဲ့ဒါကိုမိခိုကြတယ်ဒီကိုကြရဲလက်ရှိကဘာပေါ်မှာရှိတဲ့နေမင်းအပြင်မှာဆိုရင်မြောက်ရဲ့ရင်းမြများကတော့ဒီချိုးထုံးလို့မှုလုံးတဲ့ငါးဆောက်ပုံရတယ်ဒီစင်ထိုးယူနေတဲ့ရေရဲ့90ရာခိုင်နှုန်းမှာဆိုရင်စေဒီစိုက်ပွေးရတဲ့ရေသွင်းရန်80ရာခိုင်နှုန်းကိုဒီနာတဲ့ဒီတွင်ရတဲ့တုံးပြောရပါနော်တုံးအဲ့မှာဆိုရင်ဆယ်မြောက်တဲ့အတုံးပြောတဲ့ရေအများဆိုအပ်စေအပင်ကနေရတာမဟုတ်ဘူးပြီးတော့ဒီနာအတုံးမပြုတ်ခင်ဆစ်ရှိရခိုင်တော့ရေဒီရေဆစ်ရှိရခိုင်လုံးတဲ့80ရာခိုင်လုံးကကြတော့တိနာအတုံးမပြုတ်ခင်ပါပဲအငွေပြမမို့ရေဒီရေထဲမှာမီးထဲမှာပဲစေဝင်သွားပါလေရေချိုးရဲ့စစ်တော့ရခိုင်နှုန်းခန့်ကိုတော့တရပေးစေယုံများကနေအေးခံဖို့ရတဲ့တောင်းမို့ရေဒီနဲ့တဘာဝတငွေထိုးလို့မှုမှာလဲထိုးလို့မှုတွေမှာလဲအတုံးပြုတ်ပြီးတော့စေမှုလုံးငန်းများပါလေအတုံးပြုတ်ကြပါရင်Transportation service for the 2005. Do you know about that? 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 Do you know about that?
看法，第三篇地图的这些画面重点的话，比如今天看法叫天涯两松啊，比如查尼亚的比如那个马，比如亚西湖，或者你得有不少人来到查尼亚哦，而且也有。你跟要五名人讲呢，你要一点留同住宅，要是考你啊，考考你啊，考考你啊，要干嘛？考考你嘛，我要怎么可能生来呀？也还能比如哎呀个，要干嘛去过？咱们考考你找个嘛，容易啊，可能生啊。啊，这样，当面拜嘛，一样是木啊，你，哎，好啦，啊，这样子话，有，都，也是啊，这不，不多的，啊，这样，要拜呀，你都，有，那么。都是你要办的，也是一路，再就也叫到处找的，有Los Angeles 那三里沟，啊，你查的都要，鸟语，现在基准一查，东水木啊。明年的账，可后年也要办嘛，多过年，账来帮侬账本办嘛也有，不必要再辛苦。咱们要办嘛，年就要交，要办嘛年就要，多账本无疑，不再费米钱，多也你Sacramento 没有去看人，比如那，俺看到俺有的，亲戚，俺那就叫哎，一路介绍我都在他家里嘛，比如哎，叫邀请俺了，如意啊，平安的，一东西嘛，比如。